အားလုံးကိုယေရှုခရစ်တော်နာမ၌မင်္ဂလာပါလို့နှုတ်ဆက်တာပါတယ်။ဒီနေ့မှထပ်ပြီးတော့မှဆင်ခြင်ခြင်းနဲ့အကြောင်းအရာလေးကတော့ချီးမွမ်းခြင်းနဲ့သက်ဆိုင်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ခေါင်းစဉ်လေးကတော့မချားမလက်ချီးမွမ်းပါဆိုတဲ့ခေါင်းစဉ်လေးနဲ့အတူတကွာစဉ်းစားဆင်ခြင်နှလုံးသွင်းမှုဖြစ်ပါတယ်။ချီးမွမ်းတယ်ဆိုတာတစုံတရာရဲ့ကောင်းမွန်လှပခြင်းတွေကိုထုတ်ဖော်ပြောကြားခြင်းဖြစ်တယ်။ဥပမာအဖြစ်ပြောရရင်ဟဲနင်ရဲ့ဒီအိတ်ကလေးကအရန်လှလိုက်တာနင်နဲ့တိတ်လိုက်တာပဲလို့ပြောလိုက်တယ်ဆိုပါစို့ဆိုတော့ဒါဟာဒီအိတ်ကလေးကိုလှတယ်လို့ပြောလိုက်သလိုပဲအဲ့ဒီအိတ်ရဲ့ပိုင်ရှင်ကိုလည်းချီးမွမ်းလိုက်တာဟုတ်တယ်ဆိုတော့ဒီစကားရဲ့နောက်ွယ်မှာနှစ်လူသဘောကျခြင်းတွေအားရကျေနပ်ခြင်းတွေအားကျနှစ်သက်ခြင်းတွေစတဲ့သဘောတွေပါကိန်းအောင်ပြီးပါဝင်နေတယ်ဆိုတာကိုတွေ့နိုင်ပါတယ်တဆတဲ့မှာပဲအဲ့ဒီအရာကိုဖန်တီးတဲ့သူအပေါ်မှာချီးကျူးလိုက်တာလည်းဟုတ်တယ်။ဆိုတော့ဒီအိတ်ကိုဖန်တီးတဲ့သူသူ့ရဲ့စိတ်ကူးမအစပေါ့နော်။အရာအဆက်ဟက်တွေလက်ရာတွေစတဲ့အရာတွေကိုမှချီးကျူးလိုက်တာဖြစ်တယ်။ဆိုတော့ဒီအိတ်ကိုရွေးချယ်တတ်တဲ့ဒီအိတ်ရဲ့ပိုင်ရှင်ကိုပါဟဲနင်ကရွေးတက်လိုက်တာနော်။နင်ကအရွေးတော်လိုက်တာနော်။စသဖြင့်ချီးကျူးလိုက်တဲ့သဘောမျိုးလည်းတက်ရောက်တာဖြစ်တယ်။ဒါကြောင့်ချီးမွမ်းတယ်ဆိုရရင်နောက်ွယ်မှာအဲ့ဒီသဘောထားထဲမှာဘာတွေပါလဲဆိုလို့ရှိရင်အားရကျေနပ်ခြင်းတွေနှစ်သက်ခြင်းတွေပါဝင်နေဒါတွေမကအဲ့ဒီချီးမွမ်းခံရတဲ့တစ်ဖက်သားကိုပါပျော်ရွှင်ဝမ်းမြောက်စေတဲ့အရာသာမျိုးဒီလိုယတမျိုးကိုခံစားရရှိစေတယ်ဆိုတာကိုတွေ့ရပါတယ်ဆိုတော့ဝိညာဉ်ရေးရမှာလည်းဒီလိုပဲဖြစ်တယ်ကျမတို့ကဖျားသခင်ကိုချီးမွမ်းပါလို့ပြောကြတယ်ပေါ့ဖះကိုချီးမွမ်းပါဖះကိုချီးမွမ်းပါဆိုတော့ဒီလိုမျိုးပြောတဲ့အတိတ်ပဲဟာဘာလဲဆိုလို့ရှင်ဖះသခင်ကိုဝမ်းမြောက်ကျေနပ်အားရစေဖို့ရန်အတွက်လှုပ်ဆောင်ဖို့တိုက်တွန်းတာဖြစ်တယ်။ဘာကြောင့်ဒီလိုမျိုးလှုပ်ဖို့လိုအပ်ရတာလဲ။ဖះသခင်ကဝမ်းနေနေလို့လား။ဒါမှမဟုတ်ရှင်ဖះသခင်ကချီးကျူးခံခြင်းလို့လား။နော်အမျိုးမျိုးတွေးနိုင်တယ်။ဒါပေမဲ့ဒီအရာမျိုးတစ်ခုမှမဟုတ်ပါဘူး။ဘာကြောင့်မလို့လဲ။ဘာကြောင့်ဖះသခင်ကိုချီးမွမ်းရတာလဲဆိုရင်ဖះသခင်သည်ကျမတို့တွေအတွက်အစဉ်အမြဲမဆကူညီထောက်ပံ့ပေးနေတယ်ဆိုတာအပြင်တကယ်ပဲထာဝရဖျောက်ချီးမွမ်းခြင်းဆိုတဲ့အထဲထဲမှာဒီအခက်ခဲတွေနဲ့တော့ကျမတို့ကိုတိုက်ခိုက်တဲ့ရန်သူတွေကထွက်ပြေးသွားစီလိုပဲဖြစ်တယ်။ဒါဟာတကယ်တော့လျှို့ဝှက်ချက်ဖြစ်တယ်။ချီးမွမ်းခြင်းဆိုတာကျမတို့ရဲ့လက်နက်လည်းဖြစ်တယ်။ဆိုတော့သင်စပြီးချီးမွမ်းလိုက်တာနဲ့သင်ရဲ့အခက်အခဲတွေဒုက္ခပြဿနာတွေကတုံ့လောက်နေပြီ။ခဏနေသူတို့ကပြိုကျကုန်ဆိုတော့ဒီအရာကဖခင်ရဲ့နီလန်းဖြစ်တယ်။ချီးမွမ်းခြင်းဟာဖခင်သခင်ကိုဝမ်းမြောက်စေတယ်၊စိတ်လှုပ်ရှားစေတယ်။ဒါကြောင့်ချီးမွမ်းလိုက်တာနဲ့ဖခင်သခင်ရဲ့ဘုံတကိုယ်တော်ကအငြိမ်မနေတော့စပြီးလှုပ်ရှားလာတာဖြစ်တယ်။ဒါကြောင့်ချီးမွမ်းခြင်းဟာမြို့ရိုးတွေကိုပျို့ချပျက်စီးသွားစေနိုင်တာဖြစ်တယ်။ဒီအရာကဖခင်ကျွန်တော်တို့ကိုပေးထားတဲ့လျှို့ဝှက်လက်နက်။ဒါပေမဲ့ဒီအရာကိုကျွန်တော်တို့ကမသိကြဘူးနော်။ဒါကြောင့်မလို့ရန်သူကကြတော့ဒီချီးမွမ်းခြင်းလက်နက်ကိုသိတယ်သိတဲ့အတွက်ကြောင့်ဒီလက်နက်ကိုလူတွေထုတ်သုံးလာမှာကိုသူကစိုးရင်ကမထုတ်စေချင်ဘူး။အဲကြောင့်မလို့လူတွေမချီးမွမ်းနိုင်အောင်သွားလုပ်တယ်။ဆိုတော့တကယ်တော့မချီးမွမ်းနိုင်တဲ့အကြောင်းအရာကရန်သူကကျမတို့ကိုစီတားထားတာဖြစ်တယ်။ကျမတို့ကိုချီးမွမ်းလိုက်မှာဟာလားကျမတို့ချီးမွမ်းလိုက်လို့ရှင်သူကြာရှုံးမယ်ဆိုတဲ့အကြောင်းသူကသိတဲ့အတွက်လူတွေကိုမသိစေချင်လို့သူကဝတ်ထားတယ်။လူတွေမချီးမွမ်းနိုင်အောင်သူလုပ်တယ်။တော့ဒါကြောင့်မလို့ရန်သူကကျမတို့ကိုဘယ်လိုလုပ်လဲဆိုလို့ရှိရင်စိတ်ပြက်လာအောင်ဝမ်းနည်းလာအောင်ညီးတွားလာအောင်တော့ကျမတို့မပျော်ရွှင်ရအောင်အမျိုးမျိုးကြံစီပြီးတော့မှသူစူးစမ်းပြီးလှုပ်ဆောင်နေတာဖြစ်တယ်။ဆိုတော့ကျမတို့ဝမ်းနည်းပြီဆိုရင်ရန်သူဖြစ်တဲ့ဒီစာရမဏေကတအားပြောတာဖြစ်တယ်။သူရန်ဝမ်းမြောက်တယ်။ဘာကြောင့်လဲ။ကျမတို့စိတ်ဆင်းရဲရပြီဆိုရင်သူ့အတွက်နိုင်ပြီလေ။သူမကြရှုံးတော့ဘူး။ကျမတို့ချီးမွမ်းလိုက်တယ်သူကကြာရှုံးမှာအဲ့ဒီတစ်ချောင်းသူကဗျောင်းမြန်ကျမတို့ရဲ့စိတ်နှလုံးသားကိုခိုးယူထားတယ်မဝမ်းမြောက်နိုင်အောင်သူကအမျိုးမျိုးလှုပ်ဆောင်တယ်ဆိုတော့ကျမတို့ကသူတပောင်းပေါ်မှာမူတည်တာမပွားနိုင်အောင်မနာလိုအောင်ဒီအရာတွေသူလုပ်တယ်သဘောကတော့ဘာလဲဆိုရင်လူတွေမညင်ညွတ်အောင်နော်အချင်းချင်းမချစ်ခင်နိုင်အောင်သွေးခွဲတာဖြစ်တယ်နော်ဒါကြောင့်မို့လို့သတိထားပါသရှင်သောဝိညာဉ်တော်ဖရာရှိတဲ့အရက်ဒေသမှာ၊ကွဲပြားခြင်းတွေ၊ရှုပ်ထွေးခြင်းတွေ၊မညင်ညွတ်ခြင်းတွေမရှိဘူး။သင်ကွဲတာ၊သင်ခွဲတာဒီအရာတွေလုံးဝမရှိဘူး။မာနကြီးတာတွေ၊သူတပောက်ကိုခေရတာ၊ပြစ်တင်တာ၊မနာလိုတာ။ပြီးလို့ရှင်မနာခံနိုင်တဲ့အရာတွေ၊စိတ်ဆိုးတာ၊စိတ်ကောက်တာ၊ညှူဆူတာ၊ဂုံပြိုင်တာ၊သူ့ရဲ့အသက်ရည်ကိုဖျက်တာ
ဆရာဒီအရာတွေအားလုံးကဝိညာဉ်တော်ဘုရားရှိရဲ့အရာတွေတောင်မှလုံးဝမရှိဘူးဝိညာဉ်တော်ဘုရားဒီအရာတွေကိုမဖြစ်စေဘူးဖြစ်တယ်ဆိုတော့ဝိညာဉ်တော်ဘုရားရှိရဲ့အရာတွေတောင်မှဒီလိုမျိုးအရာတွေဇာတိအရာရန်သူရဲ့လက်နက်တွေဒီအရာတွေကလုံးဝကိုရှိလို့မရတာဖြစ်တယ်ဆိုတော့ဒီအရာတွေအားလုံးကဘုရားသခင်နဲ့ဆန့်ကျင်ဘက်ပဲဖြစ်ပါတယ်ဒါကြောင့်မလို့သတိထားပါမိတ်ဆွေဒီအရာတွေအားလုံးကိုသင်လက်ခံထားသရွေသင်ဟာဘရောမှာမဝမ်းမြောက်နိုင်ပါဘူးအကယ်၍သင်ဟာဝမ်းမြောက်နေရဆိုရင်လေဒီအရာဟာအတုအယောင်ပဲဖြစ်ပါလိမ့်မယ်စစ်မှန်တဲ့စီးစိတ်ချမ်းသာဆိုတာကဝမ်းနေခြင်းနဲ့မယုံတော့ဘူးဒါဟာဝမ်းမြောက်ခြင်းကိုပြောနေရလေဖြစ်တယ်သုတ်တန်ချမ်းထဲမှာဒီလိုမျိုးပြောထားတယ်ထာဝရဘုရားဤကောင်းကြီးမင်္ဂလာသည်စီးစိတ်မှုဖြစ်စေတည်းထိုစီးစိတ်နဲ့လည်းဝမ်းနေခြင်းအကြောင်းကိုယုံတော့တော့မှာဘူးသုတ်တန်ချမ်းအခန်းကြီး30အငယ်22မှာရေးထားတာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ဟာသင်ရဲ့အထဲထဲမှာအစဉ်နေရယူပြီးတော့မှရန်သူကသင်စီမှာအခွင့်မရစေဘူးသင်ရဲ့ဝမ်းမြောက်ခြင်းကိုနေရပေးဖို့ရန်အတွက်လိုအပ်တယ်ဒီလိုပဲချီမကိုးကွယ်ခြင်းကိုအစဉ်ပြုနေဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဒါမှဘုရားသခင်ကသင်ဘက်ကနေနေပြီးတော့မှရန်သူကိုစစ်တိုက်ပေးမှဖြစ်တယ်ဘုရားကသင်ဘက်မှာနေပြီးရန်သူကိုစစ်တိုက်ပေးပြီဆိုတော့ ਨੇ နှဆိုးမောင်မိုက်ကိုတွေကလည်းအဝေးကိုပြေးထွက်သွားမှဖြစ်တယ်ဒါကြောင့်ချီးမွမ်းခြင်းဆိုတဲ့အရာကိုအခြေအနေပေါ်မှာမမူတည်ပဲနဲ့အစဉ်မြဲချီးမွမ်းပါအခုကာလမှာတော့ဒီအရာကစိန်ခေါ်ချက်ဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့မိတ်ဆွေအာယူရရင်မှာရှင်ပေါလုနဲ့သီလာတို့ဟာထောင်ထဲမှာချီးမွမ်းခဲ့တယ်ပြောရရင်သူတို့ရဲ့အဆိုးဆုံးအခြေအနေအမောင်မိုက်ဆုံးဆိုတဲ့အချိန်မှာတော့ချီးမွမ်းနိုင်ခဲ့တာဖြစ်တယ်သူတို့ချီးမွမ်းလိုက်တာနဲ့ထောင်တကားတွေပွင့်သွားတာဖြစ်တယ်ဒါကချီးမွမ်းခြင်းရဲ့လက်နက်ပဲဖြစ်တယ်ထာဝရဘုရားဒီကဘာမတိမရှိမှပြင်ကလေးကချီးမွမ်းကိုးကွယ်ခြင်းကိုဆောင်ရွက်ရတဲ့ကောင်းကင်တမန်တွေကိုခွဲခန့်ထားခဲ့တာဖြစ်တယ်။ဆိုတော့နောက်ကဘာအဆက်ဆက်မှာလည်းထာဝရဘုရားချီးမွမ်းကိုးကွယ်နေရအောင်မှာပဲဖြစ်တယ်။ထူးခြားချက်ကထာဝရဘုရားကိုချီးမွမ်းခြင်းနဲ့မှတကိုးရှိနေတာဖြစ်တယ်မိတ်ဆွေ။ဒါကြောင့်မလို့တိုက်ပွဲတိုင်းမှာသချင်းတွေတွေကိုရှေ့ဆုံးကနေသွားစေပြီးတော့မှတဘိုးမုတ်ခြင်းအောင်တန်ကိုလွှဲရကျွေးကြော်ခြင်းစတဲ့နီးတွေနဲ့တိုက်ပွဲကိုဆင်နွှဲစေတာဖြစ်တယ်။ချီးမွမ်းခြင်းကြောင့်ယေရီခေါမြို့ယူကြီးပြိုကျခဲ့ရတယ်လို့စာဒန်နိုင်ငံကိုပြိုကျစေမှဖြစ်တယ်။ဒါဟာဖျားသခင်သည်ချီးမွမ်းခြင်းအလယ်မှာအတူရှိနေလို့ဖြစ်တယ်။ချီးမွမ်းခြင်းဆိုတဲ့အတိတ်ဘယ်ကသင်ရဲ့လက်သည်သင်ရဲ့သူရဲ့လယ်ဘေးပေါ်မှာရှိလိမ့်မယ်။အခြားသောညီကိုတွေတောင်သင်ချေမှာဥညွတ်ချလိမ့်မယ်ဆိုတဲ့အတိတ်ဘယ်ဖြစ်တယ်။ကဘာဦးချန်အခန်းကြီး49အငယ်ရှင်မှာဒီအရာကိုတွေ့နိုင်တာဖြစ်တယ်။ဆိုတော့သဘောကကျွန်တော်တို့ချီးမွမ်းလိုက်တာနဲ့ရန်သူကိုအောင်နိုင်ုံသာမကပဲခြားသောညီအကိုတွေရဲ့ရိုသေလေးစားမှုတွေကိုပါရရှိမယ်လို့ဆိုလိုတာလည်းဟုတ်တယ်။ဒါကြောင့်မလို့ထာဝရဘုရားကြီးမြတ်တော်မူကြောင်းထာဝရဘုရားတတ်နိုင်တော်မူကြောင်းထာဝရဘုရားသာလင်ဘုံကြီးကြောင်းတဆူသီးသောဘုရားသခင်ဖြစ်ကြောင်းချီးမွမ်းကိုးကွယ်ခြင်းကိုခံထိုက်တော်မူသောအရှင်ဖြစ်ကြောင်းကယ်တင်တော်မူသောအရှင်ဖြစ်တယ်ညီသက်ချင်းအရှင်ဖြစ်တယ်ရှင်တို့နဲ့အတူရှိသောအီမာနွေလဘုရားဖြစ်တယ်တိုက်ပွဲတိုင်းကိုဦးဆောင်ပေးတဲ့ဘုရားဖြစ်တယ်စသဖြင့်ဒီလိုစာသားတွေပါတဲ့အရာတွေကိုသင်ချီးမွမ်းကိုးကွယ်နိုင်တာဖြစ်တယ်ဒီလိုမျိုးဝတ်ပြုကိုးကွယ်တဲ့သချင်းတွေကိုလည်းသင်ဖွင့်ပြီးတော့မှအော်ဟစ်ချီးမွမ်းပြီးတော့မှလည်းကခုံနိုင်တာဖြစ်တယ်စာသားသချင်းတွေကိုလည်းဖတ်ရသီဆိုပြီးတော့မှနှလုံးသွင်းနိုင်တာလည်းဖြစ်တယ်ကြောင်မိတ်ဆွေချီးမွမ်းပါများများချီးမွမ်းပါဒါအပြင်မချားမလန့်ချီးမွမ်းပါလို့အားပေးချင်ပါတယ်ထွတ်မြောက်ရခြင်းအခန်းကြီး15အငယ်1မှာဒီလိုပြောထားတယ်ထာဝရဘုရားသည်ငါအစွမ်းတတိငါသချင်းဆိုကြောင်းငါကိုကယ်တင်သောအရှင်ဖြစ်တော်မူ၏ထိုဘုရားသည်ငါကိုးကွယ်သောဘုရားသခင်ဖြစ်တော်မူ၍ထောမနာပြုပါမည်လို့ရေးသားထားတာဖြစ်တယ်ဒါကြောင့်မလို့ကျမတို့ရဲ့အစွမ်းတတိဖြစ်တဲ့ထာဝရဘုရားကိုတချင်းဆိုရအောင်ထာဝရဘုရားကိုချီးမွမ်းကိုးကွယ်ရအောင်ချီးမွမ်းခြင်းသည်ကျွန်တို့ရဲ့လက်နက်ဖြစ်တယ်ချီးမွမ်းခြင်းသည်ကျွန်တို့ရဲ့အောင်နိုင်ရာဖြစ်တယ်ဒါကြောင့်မချားမလန့်ချီးမွမ်းပါအတူတကွာဆုတောင်းရအောင်ဖာဘုရားသခင်ကိုရောသည်ကျွန်တို့ရဲ့ချီးမွမ်းရာဖြစ်တယ်ကျွန်တို့ဘက်ကနေ၍စစ်တိုက်ပေးတော်ဘုရားဖြစ်တယ်ကိုရောရဲ့ကြီးမြတ်တော်မူခြင်းနဲ့တကိုးကြီးခြင်းကိုအစင်မပြတ်ချီးမွမ်းကိုးကွယ်ရကျွန်တို့မွတ်ဆိုပါမယ်ဖာဘုရားခင်ကျွန်တော်မချီးမွမ်းနိုင်ခဲ့သောအချိန်တိုင်းများအတွက်လည်းဝန်ချတောင်းပန်ပါရယ်ဒီနေ့ကနေစပြီးတော့မှရန်သူကျွန်တော်အထက်မှလာရောက်ပြီးတော့မှအိုးတသွင်းနဲ့ဝမ်းနေခြင်းတွေမနာလိုခြင်းတွေစိတ်ညစ်ညူးသွားခြင်းတွေညှိတွားတဲ့အရာအထီးအရာတွေအားလုံးကိုကျွန်တော်မလုပ်တော့ဘဲနဲ့ထာဝရဘုရားကသာစစ်စစ်
င်မြှောက်ကြီး၍ချီးမွမ်းပါမယ်။ချီးမွမ်းခြင်းသည်ကျွန်ုပ်ရဲ့အကြီးအမားဆုံးသောလက်နက်ဖြစ်ကြောင်းကျွန်ုပ်ဒီနေ့မှဝန်ခံပါတယ်။ကိုရော်ဖျားကိုရော်သားလင်ကြီးမြတ်တယ်။ကိုရော်သားလင်တန်နိုင်တယ်။โอ้ကျွန်ုပ်ဘက်ကနေစစ်တိုက်ပေးမယ်ဖေဟာကိုရော့ကိုကျွန်ုပ်ချီးမွမ်းပါတယ်ဒီနေ့ကစပြီးကျွန်ုပ်မချမလဲချီးမွမ်းဖို့ရန်အတွက်အိုးထာဝရဖေဟာထံတော်မှာကျွန်ုပ်ရဲ့စိတ်လုံးတော့အနှံ့ပါတယ်ဝိညာဉ်တော်ဖေဟာကျွန်ုပ်ကိုမာစားပါချီးမွမ်းနိုင်ဖို့အမချမလဲချီးမွမ်းနိုင်ဖို့ကိုရော့ဖေဟာမာစားပါယေရှုတော်ကိုချီးမွမ်း၍ယေရှုဖေဟာနာမအမိပြု၍ဆုတောင်းဆက်ကပ်ပါတယ်ဖေဟာသခင်အာမင်